ကျွန်တော်ကဘုံညာခင်ရဲ့ဒီဝိထုကိုကျွန်တော်ဖတ်ကြည့်လိုက်တဲ့အချိန်မှာဒီလင်းခိုင်ကာရက်တာကတော့ကျွန်တော်တော်တော်နည်းနည်းတော့စိတ်ခေါ်မှုတော့များတယ်။သူကကျွန်တော်နဲ့တိတ်ပြီးတော့ရင်းနှီးတဲ့ယောဂလည်းမဟုတ်ဘူး။ပြီးတော့သူကဟိုဟိုညံရေးမမိတာလည်းမဟုတ်ဘူး။အမေကလည်းကလေးတယောက်လိုထားထားတယ်။ပြီးတော့သူကလည်းပြောညံတဲ့အခါကျတော့အဲ့လိုတခြားတခြားကျတော့လည်းအဲ့လိုမျိုးဟို ပုံမှန်တော့သူကကြီးထွားမှုတော့ရှိတယ်ခန္ဓာကိုယ်တွေပါတယ်ညာတွေကတော့ဒီပုံမှန်လူတိုင်းမဲ့သူစိတ်ခံစားချက်ကအရင်ဟိုထူးခြားနေတဲ့ဟာကြတော့ကျွန်တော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 ်စိတ်ခေါ်မှုတော့ရှိတယ်အဲ့ဒါကြတော့ဘယ်လိုမျိုးနီးနဲ့ချင်းကက်ပြီးတော့သွားရမလဲလွဲသွားမှာလဲအရင်ဆိုရင်အဲ့ဒီခါကြတော့ကျွန်တော်မှာတော့ဒီမရိုက်ခင်မှာရက်ရှည်လာများဒီပြင်ဆင်ရမှုတော့ရှိတယ်အဲဒါမဲ့လည်းဒီရက်ရှည်လာများ
ကျွန်တော်ကြည်နေမြင်နေကြစကားနဲ့လည်းမတူတကယ်ကိုဟာလာဟိုရိုက်ချရိုက်ထားတာအရန်ကောင်းတယ်နိုင်ငံသားစကားလေးတကားကိုဒါကြည်နေရသလိုပဲခံစားရတယ်မတူဘူးကွဲပြားခြားနာတယ်ပြီးတော့ကျွန်တော်ကရက်တာလည်းဒီထဲမှာထူးထူးခြားခြားလေးဆိုတော့ဒါကျွန်တော်ဘဝမှာအမြင်နဲ့မဲ့အမှတ်တရရှိနေမဲ့အနားဝိုင်စကားလေးတကားပဲဖြစ်ပါတယ်ခင်ဗျာ ဒီချက်တွေကိုရေးချုံပါတယ်ခင်ဗျာတို့ချင်ကြရင်ခက်အောင်ထားခဲ့ပါတဲ့အဲ့ဒီဆိုရင်ကမ္မလေးကတော့သူကဟိုအရာရာကိုဘယ်လိုခေါ်မလဲမျိုးတိတ်ထားတဲ့ကမ္မလေးပေါ့အများရန်သူခံစားချက်ကိုခေါ်ထုတ်ခွင့်မရပဲနဲ့ဟိုတစ်ယောက်တည်းဟိုခံစားချက်တွေပြည့်နေတဲ့မိန်ကလေးပေါ့နော်ဒီစကားကဟို ย้ายตาတွေอ่ะအကုန်လုံးတောင်ကြီးဘက်အကုန်လုံးတကြောလုံးย้ายตาလीဆိုတော့ရုပ်ရှင်ထဲမှာတော့ဟိုဘယ်လိုခေါ်မလဲဟိုလှနှရတယ်ပေါ့နေရာတိုင်းအကုန်လုံးလှရတယ်ဒါပေမဲ့တကယ်ကို behind the scene အရန်ပင်မန်းတယ်အရန်ပင်တနေရာနဲ့တနေရာဆိုရင်လည်းလေးငါးနာရီလောက်ခီးသွားရတယ်အဲ့လိုမျိုးပေါ့မနာဘူးပေါ့နော်အရန်ဟိုလူလဲပင်မန်းတယ်တကယ်ဟိုအားလုံးပေါ့တစ်ဖွဲ့လုံးပင်မန်းခဲ့ရတဲ့ကားလေးပေါ့ပြန်အဲ့လိုပင်မန်းပြီးတော့အခုပြန်ကြည့်တော့လဲအမောပြေတယ်ပေါ့နော်အရန်အဲ့လိုမျိုးကြိုက်တယ်ကြိတ်လာတယ် ရေးလာမတင်မြောက်ကိုမြောက်နေရာရေးလာရေးအင်းမှာရှိစားရှိနာမည်မုတ်တဲ့တော်လေးရင်းနေပါတယ်ပြန်ကြည့်တဲ့အချိန်မှာတော့ကျွန်တော်အနေနဲ့အဲတကားလုံးဟိုကြိုက်ပါတယ်ဘာလို့လဲဆိုတော့ ရိုက်တာကိုအောင်မြတ်ရိုက်ထားရိုက်ချက်တွေကလည်းအရန်ကောင်းတယ်ပြီးတော့တကယ်လိုကေးရှင်းအစစ်တင်မှာသွားရတဲ့ကားလည်းဖြစ်တဲ့အတွက်ကြောင့်တကားလုံးကိုကျွန်တော်ကြိုက်ပါတယ်ဒီကားဒီတကယ် romance စစ်ကိုပေးတဲ့ကားဖြစ်တယ်ရှုခင်းနေဆိုရင်လည်းဒါတကယ်ကိုဟိုဝိထုထဲမှာပါတယ်တကယ်ရှုခင်းနေအစစ်တွေကိုမှာပဲတကယ်ရိုက်ထားတဲ့ကားလည်းဖြစ်တယ်လူငယ်အကြိုက်ကားလေးဖြစ်နေမယ်လို့ဟိုကျွန်တော်ပြောလင့်ပါတယ်ခင်ဗျာ ခိုင်းတော့မရှိမဖြစ်လိုအပ်တယ်လေ။ကိုရိမ့်နေတွေ့ကိုရဲ့တင်းကြီးမွေးပြတ်သွားတယ်။